အားလုံးမင်္ဂလာပါခင်ဗျာ XA Bayer ရဲ့စက်တင်ဘာ24ရက်နေ့အတွက် Rabbit စအဖြစ်ကိုမျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျာ Rabbit စအဖြစ်ကိုရရှိသွားခြင်းအဖြစ်မီလီယံနဲ့ကြည့်တဲ့ point တွေကို free ရမှာဖြစ်ပြီးတော့ရရှိလာတဲ့ point တွေကို Quiper Hour တိုးတဲ့နေရာမှာအသုံးပြုနိုင်ပါတယ် Quiper Hour များများရလေ Adro ရရှိတဲ့ခါမှာပုံမှန်များပြတဲ့ Adro ကိုရရှိမှာပဲဖြစ်ပါတယ် Rabbit စအဖြစ်ကိုတက်ဖို့ button navigation မှာရှိတဲ့ Quick ဆိုတဲ့အထက်ကိုသွားပါမယ်ဒီ Quick ဆိုတဲ့အထက်မှာ Quest to Do ကိုတွေ့မြင်ရမှာဖြစ်ပြီးpass of the days ညတွေ့ရမှာဖြစ်ပါတယ်ပြေးလိုက်ပါဒီနေရာမှာ coat ဆိုတဲ့နေရာမှာအဖြေကိုထည့်ပေးရမှာဖြစ်ပါတယ်သူ့ရဲ့အဖြေက VOLATILITY ဆိုပြီးတော့ဖြစ်ပါတယ်အဲကျွန်တော်မှဒါပြတာဖြစ်ပါတယ်ဒါကိုဒီတိုင်းလေးပဲထည့်သွင်းပေးလိုက်ပါ VOLATILITY volatility ဆိုပြီးတော့ဖြစ်ပါတယ်ပေါ့နော် check answer ဆိုတာလေးကိုနေပြလိုက်ပါ claim ဆိုတဲ့လေးကိုထပ်မပြီးတော့နေပြလိုက်တဲ့အခါမှာဒီနေ့အတွက် rabbit of the day ကိုရရှိသွားပြီဖြစ်ပါတယ်အားလုံးရရှိမယ်လို့တင်ပါတယ်နောက်တဲ့ video မှာတွေ့ပါမယ်အားလုံး thank you ပါခင်ဗျာ